မြန်မာစင်ကာပူနှစ်နိုင်ငံတန်တမန်ဆက်ဆံရေးနှင်း90ပြည့်ထိမ့်မှတ်အနေနဲ့ကျင်းပသွားမယ်စင်ကာပူပွဲတော်ကတော့မြန်မာနိုင်ငံခီးသွားတွေကိုစင်ကာပူနိုင်ငံကိုအလေလာဖို့ဖိတ်ခေါ်သွားမယ်စီဇန်တွေလည်းရှိနေပါတယ်စင်ကာပူပွဲတော်ကတော့စင်ကာပူခီးသွားလုပ်ငန်းအဖွဲ့ချုပ်ရဲ့စီဇန်တွေနဲ့အောက်တိုဘာ၈ရက်နေ့၉ရက်တွင်မှာမြန်မာပလာဇာမှာကျင်းပပြုလုပ်သွားမှာပဲဖြစ်ပါတယ်မြန်မ
ဖြောပြေမှုတွေကိုကြည့်ရှုခန်းစားနိုင်မှာဖြစ်တယ်လို့မြန်မာခီးသောအေဂျင်စီကိုကနိုင်ငံတကာလေကြောင်းလိုင်းတုံးခုနဲ့စင်ကာပူထင်ကြီးကနေရာနှစ်ခုတော့ကလည်းပွဲတော်ရဲ့နှစ်ပတ်အတွင်းမှာအထူးခီးသောပရိုမိုးရှင်းတွေကိုပေးသွားမှာပဲဖြစ်ပါတယ်။စင်ကာပူခီးသောလုပ်ငန်းအဖွဲ့ချုပ်ကထိုင်းနိုင်ငံနဲ့မြန်မာနိုင်ငံဆိုင်ရာဒါရိုက်တာကတော့စင်ကာပူပွဲတော်ကနေမြန်မာခီးသောအေဂျင်စီတွေနဲ
why I say that, first, we do have a lot of world-class attractions. ကျွန်တော်ဝယ်ရမှာမြန်မာခီးသွား agency တွေကပုံပြီးပြသစရာအခွင့်အရေးကောင်းတွေအများကြီးရှိနေပါတယ်။မြန်မာခီးသွားတွေစင်ကာပူကိုလာလည်ကြမယ်ဆိုရင်လည်းမြန်မာခီးသွား agency တွေသာမကလေကြောင်းလိုင်းတွေအတွက်လည်းအခွင့်အလမ်းကောင်းတွေရမယ်လို့ယုံကြည်ပါတယ်။မြန်မာပလာဇာမှာကျင်းပဖြစ်လုပ်သွားမယ့်စင်ကာပူပွဲတော်ဖွင့်ပွဲကိုတရုတ်ဆောင် PTU နဲ့အင်ဒရာကျော်စင်တို့ဇနီးမောင်နှင်တက်ရောက်ပြီးစင်ကာပူနိုင်ငံကိုလေပတ်ခဲ့တဲ့ခီးသွားအတွေ့အကြုံကိုမျှဝေပေးသွားမှာဖြစ်သလိုတရုတ်ဆောင်သွန်းဆက်နဲ့မော်ရယ်ထွန်းကိုကိုတို့ကလည်းစင်ကာပူအစားအစာတွေကိုတင်ဆက်ပြသသွားမှာပဲဖြစ်ပါတယ်။